အားလုံးပဲမင်္ဂလာပါရှင်။ကပလာ channel မှာပြန်လည်ကြိုဆိုလိုက်ပါရစေ။ဒီတစ်ခေါက်မှာတော့စာရေးသူခင်မျိုးချစ်ရေးသားထားတဲ့စေခါကြီးဆိုတဲ့ဝတ္ထုတော်လေးကိုဖတ်ပြပေးသွားမှာဖြစ်ပါတယ်ရှင်။စေခါကြီးတနည်းလုံးနေလို့မှကို့အိမ်ကို့ရာကိုတလားလောက်သာနေရသောစစ်ဘက်အရာရှင်။နယ်လက်အရာရှင်များအဖို့မထူးခြားလှတော့လဲ။နေ့စဉ်နဲ့အမျှရုံးနှင်းအိမ်အချိန်မှမှန်သွားလေပြန်လေးရှိတော့ကိုဖေသိန်းအဖို့မှာတညအိမ်မြအိမ်မတခြားသူသွားရသည်ကိုပင်ရောက်ချာချာဖြစ်နေသည်ကိုဖေသိန်းသည်မျက်နှာဖြူကုမ္ပဏီကြီးတစ်ခု၌အထက်လူကြီးများကယုံကြည်စိတ်ချရသောမန်နေဂျာတဦးဖြစ်သည်ရိုးသားဖြောင့်မတ်ခြင်းဟူသောဂုဏ်အပြင်အလုပ်ကိုတည်တက်ကြနာစွာလုပ်တတ်ခြင်းနားလေကျွမ်းကျင်ခြင်းဟူသောဂုဏ်ဝိသေသများကြောင့်မျက်နှာဖြူအရာရှိကြီးများကအထူးမြောက်စားခြင်းခံရသည်အသက်အရွယ်အဖြစ်လဲ30ကျော်40တွင်ဖြစ်ရာသားသမီး3ယောက်ရှိသည်။သားအကြီးဆုံးမှာယခုနှစ်မက်ထရစ်အတန်းရောက်နေပြီးအလတ်မှာ10တန်းဖြစ်၍သမီးအငယ်ဆုံးကလေးမှာအသက်10နှစ်ရှိ၍9တန်းရောက်နေပြီ။ကိုဖေသိန်းဇနီးမမကြီးနှင့်သားသမီး3ယောက်တို့မှာအလွန်ချစ်ခင်ကြ၍သူတို့တသက်တာတွင်မခွဲဖူးဘူးဟုဂုံယူ၍ပြောကြတတ်သည်။တနည်းတော့ကကုံမလီနှစ်ချုပ်စင်ရင်များလုံရန်ကိစ္စကိုနေရောညပါဆိုင်းပြင်ရန်ရှိသည်။အထက်လူကြီးများကကိုဖေသိန်းကိုတာဝန်လွှဲသဖြင့်တညအိတ်လှုပ်ပေးရန်အကြောင်းဖြစ်လာသည်။ကိုဖေသိန်းမှာအင်းစိန်တွင်နေသဖြင့်နေ့စဉ်လော်ကယ်မိရထားနှင့်ရုံးသက်အိမ်ပြန်သည်။သူသွားချိန်လာချိန်မှာမိရထားအချိန်ကဲ့သို့မှန်ကန်သည်။ထိုနှင့်အထက်လူကြီးဖြစ်သူကကိုဖေသိန်းအားအိမ်မပြန်မဲရုံးမှပင်အလုဆက်လုံးနောက်တစ်နေ့မှပြန်ရန်ပြောသည်ကိုပင်အိမ်ကိုမပြောခဲ့ရင်စိတ်ပူနေလိမ့်မည်ဟုအခွင့်တောင်း၍ခါရန်ရုံစင်းချိန်မှာပင်ပြန်လာခဲ့သည်။ကိုဖေသိန်းအိမ်ပြန်လာလင်ထုံးစံအတိုင်းသားသမီးများကလွယ်အိတ်ထီးတို့ကိုလှမ်းယူကြသည်။ဖနက်ချွတ်ပေးကြသည်။စူညံအောင်သူထံကစကားလူပြောကြသည်။ထိုညရုံးပြန်အိမ်ရမည်ကိုကိုဖေသိန်းချက်ချင်းမပြောသေး။ရေမိုးချိုးအမောပန်းဖြည့်ပြီးထမင်းစပွဲတွင်သားသမီးများအစုံစီစားကြရင်ပြောသည်။ဟင်းဒါဖြစ်ဒီညပုံနာမထိုင်ရတော့ဘူးပေါ့ဟုသမီးကလေးကပြောသည်။ဟိုကနန်းပုတ်စာပြမစို့ဟုဒါအလက်ကမေးသည်ကျွန်တော်ရေးထားတဲ့အဆေးကလေးကိုဖိဖိပြမလို့ဟာဟုတ်ဒါကြီးကညှိလိုက်သည်မမကြီးကဩဟုတ်လားဟုဒါပြော၍ခဏနေပြီရုံးမှာအိတ်ဆန်နေရရှိရလားတမန်တလင်းဆိုရင်စိတ်အေးပြီနေမနော်ဥတုရာတီကပြက်တဲ့နေဟုတ်စိုးရိမ်မကင်းတန်နေပြောသည်ရုံးမှာ12နာရီတစ်ချက်လောက်အထိထိုင်ရမှာပဲမောလင်းချင်လဲလင်းသွားမယ်အိတ်ချင်ရင်ပလက်ကလထိုင်ပေါ်မှာလှဲရမှာပဲဟုတ်ကိုဖေသိန်းကပြန်ပြောသည်အလုံးလောက်တာများကလည်းပင်ပန်းလိုက်လေနော်ဒါဖြင့်နောက်တနေ့ကဆက်လုပ်အောင်မလားနောက်တနေ့တော့ဘယ်ရုံးတက်နိုင်တော့မလဲရုံးတက်ချိန်တိခဏနေပြီးအိမ်ပြန်နားရမှာပေါ့နေ့လဲလိုကယ်ရထားနဲ့ပြန်လာခင်မလဲမနက်စာထမင်းအိမ်မှာပဲစားမယ်ဒါဖြင့်အိယာခင်ယူဖို့မလိုဘူးပေါ့ဆွဲတာလက်ရှင်နဲ့မာဖလာထည့်ပေးလိုက်မယ်မမကြီးသည်လက်ဆွဲတရေအိတ်ကလေးတစ်လုံးတွင်အနှွေးတွေများနှင့်ပြုတ်စီဘူးညက်နဲ့တုတ်ပွားသွားတိုက်စေတပုတ်တန်ဆက်ပြာအစုံထည့်ပြီးကဲကြည့်ပါဦးဘာလို့သေးလဲဟုကိုဖေသိန်းကိုပြသည်အမလေးကွာတညကလေးခဏသွားတာပဲမြောက်ဝင်ရိုးစုံကိုသွားတာကြာနေတာပဲဟုကိုဖေသိန်းကပြော၍ရည်သည်မမကြီးကငင်းတဲ့ခါအလုံးလုံးရရင်စာအုံးမှာဟုပြော၍ဓာတ်ဘူးနဲ့ကော်ဖီဖြော်ထည့်ပေးလိုက်သည်ပေါင်မို့ထောပတ်တုပ်ကိုလည်းထုတ်ပေးလိုက်သည်ကဲဘာလို့သေးလဲအော်မေ့နေတယ်အပြင်းပြင်းစားရအောင်ချူရီခရင်ဆဲလိုက်မီးချစ်ပြီးတော့ကိုဖေသိန်းကမမကြီးပြောပုံဆိုပုံကိုတဘောကြကပြုံးနေသည်အစာမခံနဲ့နော်ဟောရီဓာတ်ဘူးတွေကကော်ဖီကုန်ရင်အဝယ်ခိုင်းပြီးထပ်ပြစ်ထားခဏလောက်ဖြစ်ဖြစ်မိမ့်လိုက်အောင်မနေ့ကျရင်မူးနောက်နေအောင်မယ်တိတ်မောနေရင်ပြန်မလာနဲ့ယုံနာနေတဲ့ကိုပါဆိုးတို့အိမ်မှာသွားအိတ်နေဟုတ်လားနေ့လည်းပြန်မရောက်ရင်အဲ့ဒီလိုပဲမှတ်ထားမယ်စိတ်ပူမနေဘူးပြန်နိုင်မှပြန်လာခဲ့အိမ်ကစိတ်ပူနေလိမ့်မယ်ဆိုပြီးကမန်းကမ်းပြန်မလာနဲ့လမ်းမှာမူးမော်နေမယ်ညနေခါတိုင်းရုံးစစ်ချိန်မှာပဲပြန်လာပေါ့ဟုတ်မမကြီးကတွတ်တွတ်မှသည်ကိုဖေသိန်းသည်
တရေအိတ်လက်ဆွဲ၍ဘူရာယုံတို့လာခဲ့သည်အိမ်မှတခြားသွားလေသွားထမရှိသဖြင့်ရောင်ချချာဖြစ်နေသည်ရန်ကုန်နှင့်အင်းစိန်မဟုတ်ဘဲခရီးအဝေးကြီးသွားရသလိုထင်နေသဖြင့်သူ့ဖာသာရည်ချင်သွားသည်ရည်ချင်နေရင်ကသူကြည့်ဖူးသည့်ဘိုင်စကုပ်စကားတစ်ခုကိုသွားတရီရသည်သူ့လိုသားသမီးသားမယားကိုအလွန်ချစ်တော်လူကြီးတယောက်တတက်နှစ်တကောအိမ်နှင့်မခွဲဘူးပဲတခါခွဲရခီးသွားရာထို့အခါပထမအကြိမ်နဲ့နောက်ဆုံးအကြိမ်ဖြစ်၍အကွဲကြီးကွဲရသည်ထိုဇလန်းကိုတရီရ၍ဝမ်းနေသလိုစိုးရိမ်သလိုကြောစိမ်သွားသည်ဟဲနမိတ်မရှိနမမရှိဟုဖျောက်တော်လဲမရဘဲထိုအကြောင်းကိုသာတရီရနေသည်ရန်ကုန်နဲ့အင်းစိန်လမ်းကူးမှာဘာဖြစ်နိုင်လို့လဲဟုသူ့ကိုယ်သူအားပြီးရင်ကံကြမ္မာဆိုတာခြေတလန့်လှမ်းယုံနဲ့တွေ့တတ်တာဟုပြန်ကြောက်သွားပြန်သည်ညနေခင်းအမှောင်အားများလာသည်ဘူရာယုံတွင်းရှိမဲမိန်တော်တံမီလုံကလေးများနှင့်ဟိုတစုဒီတစုပျောက်တိပျောက်ကြဆုနေတော်ခီးသည်များကိုလီများကိုမြင်ရပုံမှာစုံထောက်ဝတ္ထုတဲကဇက်ကွက်စင်ထားပုံနှင့်တူသည်သူစိတ်ထဲတွင်တစုံတစ်ခုဖြစ်တော်မှာလို့စိုးရိမ်နေသည်လမ်းမှာငါဘာများဖြစ်မလဲတဖန်အိမ်ကိုပြန်တရိရရွယ်စိုးရိမ်သည်မိန်းမနဲ့ကလေးတွေညဘယ်လိုနေကြမလဲဓာပြပဲတိုက်မလားအမှုကြမ်းမဲစီမလားကာလကြီးကကောင်းတာမဟုတ်ဘူးစသည်ဖြင့်အမျိုးမျိုးစိုးရင်သည်ဤသို့စဉ်းစားရင်းပင်မိရထားပေါ်သို့ရောက်ခဲ့သည်မိရထားထဲတွင်လူတယောက်များမရှိသူတယောက်တည်းဖြစ်၍အားငယ်သလိုလိုဖြစ်မိသည်မိရထားတွဲထဲတွင်တစေအချောက်ခံရသည့်ဝတ္ထုအသက်ခံရသည့်ဝတ္ထုများကိုတရိရနေသည်သူကိုယ်သူယောက်ျားမဟုတ်သလိုပဲဟုအပြစ်တင်မိသည်ကြောက်တာလည်းမဟုတ်အားငယ်တလိုလိုစိုးရင်တလိုလိုဖြစ်နေသည်ဘာကြောင့်လဲမသိမဟုတ်တာတွေကြီးတွေးနေမိသည်မိရထားတကြုံကြုံခုတ်တန်ကိုနားထောင်ရင်းပရင်းပေါ့မှခေါင်းဖြူကဟိုငေးဒီငေးငေးလိုက်လာသည်တခဏကြာလင်မိရထားသမိုင်းဘူးတာတွင်စိုက်သည်စင်းကြတက်ကြသည်ကိုငေးကြည့်ပြန်သည်အတက်အစင်မများလား၆ကက်ကက်ပင်ဖြစ်သည်မိရထားထွက်ခါနေမှာကောင်ဝဝကပြားမကလေးတယောက်မမီမကန်းနှင့်ကိုဖေသိန်းစီးနေသည့်တွဲကိုတက်လာသည်ကိုဖေသိန်းနှင့်မျက်နှာချင်းဆိုင်ခုံတန်းလျားပေါ်သို့တက်ပြင်းတက်မချကထိုင်လိုက်သည်သူ့လက်ထဲကထီးနှင့်ပစ္စည်းများကိုသူ့နှပေးချထားကဗရင်းပေါက်မှခေါင်းပြူ၍တောင်ကြည့်မြောက်ကြည့်ကြည်နေသည်ကိုဖေသိန်းသည်အစကဒုတိယထဲပြင်းနေသည့်ဖြင့်ခရီးသွားဖို့တယောက်ပါလာသည်ကိုဝမ်းသာသွားမိသည်ကပြားမလေးသည်မဂဇင်းတအုပ်ကိုဖတ်နေသည်သူ့ဘေးနားမှာချထားသောလက်ဆွဲတရေအိတ်ကိုကြည့်ခြင်းအပြင်ညာအိမ်ညစ်နေတနေရာကိုသွားမလို့ပဲဟုကိုဖေသိန်းတွေးမိသည်အသက်မှာ20ကျော်ခန့်ရှိလိမ့်မည်ညလုံးမှာအနက်ဖြစ်၍အသားမှာအင်္ဂလိပ်မှာအစစ်လောက်မဖြူတော့လဲအသားလည်းဖြစ်သည်စပင်မှာနှီးကြမ်းကြမ်းဖြစ်၍အင်္ဂလိပ်တွင်မနှဲလှကြောင်းထင်ရှားသည်ကိုဖေသိန်းသည်ကာပြားမလေးကိုမတိမတာအကဲခတ်သည်ခေအခါမကောင်းလာတော့လဲသူတို့လူမျိုးဒလိအတိုင်းတယောက်ထဲလဲသွားတာပဲဟုအောင်းမိမိသည်အင်းစိန်နေရန်ကုန်မိနစ်40ကြာသည့်ခီးကိုကိုဖေတိန်စိတ်ထဲတွင်အလွန်ကြာလာသည်ဟုထင်သည်တခါကသူတို့မိသားဖသားတစုမန္တလေးမှရန်ကုန်အထိစာဖို့တင်မောကြီးစည်းလာကြစဉ်ကရှင်းရမြကြာသည်ကိုပင်ရက်တူလာသည်ဟုထင်မိခဲ့သည်တပူဓာပြီးတပူဓာစိုက်တော့လဲနောက်ထပ်ခီးတဲ့တက်မလာကြသဖြင့်ကိုဖေသိန်းနဲ့ကာပြားမကလေးနှစ်ယောက်တာတတွဲလုံးရှိသည်ကိုဖေသိန်းသည်သူ့မိန်းမမမကြီးအကြောင်းတတိယမိသည်သူတို့အကြောင်းပါကြခါစကားမမကြီးသည်ကိုဖေသိန်းကိုစိတ်မချတဝင်းကြောင်တက်သည်ကိုဖေသိန်းကနားဝင်အောင်အမျိုးမျိုးနားချတရားဟောခဲ့ဘူးသည်ကိုပြန်တတိယသည်ယောက်ျားဆိုတာကိုကနေရကလိုက်ကြည့်နေနိုင်တာမဟုတ်တော့စိတ်မချရင်ကိုပဲစိတ်ဆင်းရမှာပေါ့ဒီတော့တခုစိတ်ထဲမှတ်ထားဖို့ကဘယ်လိုပဲကိုကတဝင်ကြောင်ပြီးစိတ်မချပေမဲ့သူတို့လှုပ်ချင်လှုပ်လို့ဖြစ်တာပဲကိုဘာမှမတတ်နိုင်ဘူးဆိုတဲ့အချက်ကိုလက်ခံထားလိုက်ရုံပဲအဲ့ဒါကိုလက်ခံဖို့ကတော့စေခါကြည့်မြို့ရတယ်လို့လွယ်တဲ့ကိစ္စမဟုတ်ဘူးအဲ့ဒီစေခါကြည့်မြို့နိုင်ရင်ဘာမှစိတ်ပူစရာမရှိတော့ဘူးစိတ်ချထားလိုက်ရုံပဲပွေချင်တဲ့ရှုပ်ချင်တဲ့ယောက်ျားဟာရှုပ်မှပွေမှာပဲမျက်ွယ်မျက်မှောက်မယုံရတဲ့ယောက်ျားမျိုးမျိုးကိုဘယ်လို့မှတားလို့မရဘူးဒီတော့ကွယ်မမကြီးစိတ်အေးထားပါကိုတခုကတိပေးမယ်
妈妈这个嘞，陪着我们领步，我好大老妈咪人嘞，阿妈来变表表妹。哎呀，妈妈这困了男人嘞，困了不？困不了男人嘞，背着别个看没？哎呀，这苦被用尽，谁家啥嘛？大妈妈妈这嘞，谁强大？过来谁强没？高配对的妈妈这落地，用尽木啥就吵架的。都若没打算的苦意，阿这个乌布里妈，用尽木撇的。朝乌布里那边，克雷米亚个欧洲开的。克雷米亚啥欧边木，张边木，阿啥西的边木米亚个朋友查来没事。路基个阿龙边表咋的？林表胡多是个老妈，都若没打算的苦意，阿别谈的么把还没事的。克雷米亚个爱心那边。阿曼古达表达昂顶背开的，克雷瑞个阿曼表达昂顶背亚的阿卓，卢吉瑞嘛阿抽车皮的个，高配顶的里亚元，杜迪奥车表米的，卢吉米巴米个，克雷米个阿第一批克雷个阿萨，马来贝尼亚的，佩佩，熊阿变来人，开来杨叔会开那户马林，这个会开奶妈，会开美户表的。今年伢跑龙背来补把户，补啥嘞？托你都撇的。一到如今伢个人家，克林伢阿婆都各地地约，没人看铺的撇。克林伢家来如今伢阿婆人用几的？克林伢没人说钱嘞，没说说钱嘞。如今伢家三月没人买没三月你咋样的？高配等的，都克林东伢的五十雷马帮过，得利亚来的。雷马阿苏马达的都阿美国结束的没的。妈妈姐嘛没么大脾气，谁呢谁他没么大把握阿呆，阿别阿那是谁干么？高配等下漂漂亮个来拿开的，高配等一些伢的，三门的阿转谁好那别转送到阿转你的，谁伢来带你伢八个啦？这看那里马边，伢是问五宝少难转来的，见面来不打谁呀？阿先阿转伢来的，要咋没么的数？高配等侬转宝多。在哪家的？家表妈来谈的空过苏谈家呀？家表妈来的，都别信呢。高配等拍到谁来的？高配等的，眼睛啊都没嘛到文章的半个字押韵，一个个都明个里的欧呢，这口呢谈起多的个，眼睛啊大说呢，空机空眼是个咩杂念蛮撇的，一个高配等差么的用节目一节干乌布里个，来看比撇的撇。高配等我用尽生产的开的，高配等个，高妈咪人，妈拉的苦苦老咪人，泡沫差不，变表妈呗，困了男人来困了，困不了男无所谓，别人别个看没好，表开的个妈妈子阿龙的包扎的，白了别苗白老咪老咪，对面哪吒老娃嘛，对伢人苗么好呗，咱妈无从对面谁好，表不的，高配等的。都那边个太难到家边买来个几个，没事没事对你的。二里路用积木一切看乌布里楼来开家啦，打一记上面十场的打西边，这卡嘛阿妈开的熟嘞，我看怎么没背开阿对不？这个路面买马路好容易的跑都你开家的一单朋友人，妈妈记下这个困难难办啦。二阿弟在那边，这卡老妈记下搞么啦？哈。我本来瑞少对你的嘞，陪阿兰布拉赛嘞，可以的阿龙被先断呀，哥陪等第二天展开的，隔壁阿妈来的，都别先命预约先断呀，哥陪等眼睛没得的，阳光呢阴森气在家嘛，我都车马路路得么，大边么，阿车木瑞没疲惫没，谁顾瑞着阿多乱哪位，谁顾那新的三国队送哪位好对没的。阳光不热都要冷，高配等的，都来说的也一个岁月盛开的，高配等的，用着外人谈月，阿老娘老娘都看那个，男人身上开的娘娘没表格，阿老妈便是文山来的，这阳光人明明的声音的武打些的，用着老忘记这高高蓝小灯的，哪一靠灯个大，都如果阿贝联系的，高配等的。因阿巴拉的帮忙呢，咖啡倒来，阿老老来呢，阿请高妈妈的白事的。你那拉到阿卡，查拉的片，虽然那是偷问欧妈背后，那虽得打过喷来的，喷来脸喷来钱，不然这边阿卡那伢人，没嘛伢苏内的尼亚哥问多米的卡，
ရတတ်သည့်ရေမွေးနှံပေါင်တာနှံအမွေးနှံတမျိုးသည်ကိုဖေသိန်းနှာဝကိုခြူလိုက်သည်ကိုဖေသိန်းကြက်သီးဖြန်းကနေထသွားသည်တက်တာအတွင်းကိုကြည့်လိုက်သောအခါထခုံမင်းမတန်အံ့ဩသွားသည်လက်ဆွဲတက်တာထဲတွင်သူ့ဇနီးထည့်ပေးလိုက်သည့်မာဖလာဆွဲတာအဆရှိသည်တို့ကမတွေ့ရပဲဖဲသားပေါ်တွင်ကြွေပန်းထိုးထားသောမိမဝိယုံအရှိချစ်တထဲကြကြနနခောက်ထက်ထားသည်ကိုတွေ့ရသည်ထိုဝိယုံအင်ဂျီမှာအင်္ဂလိပ်မများညဝိအင်ဂျီပေါ်မှာခြုံဝဲသည့်ဝိယုံဖြစ်ရာမိရထားပေါ်မှာတွေ့သည့်ကာပြားမကလေးနှင့်တစ်တာချင်းမှားခဲ့ပြီးဟုဟုတ်တိုင်းပင်တွေးမိသည်ကိုဖေသိန်းသည့်ဥစ္စာရှင်၏အမည်နေရက်များကိုတွေ့ရလို့တွေ့ရငါတစ်တာလဲရှာကြည့်သည်မိမအသုံးဆောင်ပေါင်တာဘူးလက်ကင်ဘဝရေမွေးမျက်နှာတုပ်ဘဝနှင့်ညဝတ်ပေါင်းမရှိအင်းကြီးလက်ရှင်များကိုသာတွေ့ရသည်အသုံးဆောင်ပစ္စည်းမှာအဖိုးတန်အကောင်စားများဖြစ်သည်ရေမွေးနှံ့ကလေးမှာတသင်းသင်းဖြစ်၍ညနေကတွေ့ခဲ့သည့်ကာပြားမကလေးကိုမျက်စိထဲမြင်အောင်မိသည်ဖတ်ဖူးရောင်ပိုးသားညဝတ်ပောင်းပြီးအင်းကြီးရင်စိကိုဝတ်လိုက်လင်သူ့အသားကလေးနှင့်သူ့စပင်ကလေးနှင့်အတော်ကြည့်ကောင်းပါပဲအဲ့ဒီအပေါ်မှာဖဲဝေးယုံကြီးကိုယုံလိုက်လင်ဘယ်လောက်လှမလဲကိုဖေသိန်းသည်တစ်တာကိုပြန်ပေးလိုက်သည်သူတွင်းနေသည့်အတွင်းများမှသူ့ဇနီးအပေါ်တွင်တစ္ဆာမဲ့သည့်အတွင်းများဖြစ်သည်ဟုသူ့ကိုယ်သူအဖြစ်တင်မိသည်သူ့ဇနီးမှာယခုအခါခလဲရဲအမေအဖြစ်နှင့်အမှတ်ရမိသည်ထို့ကြောင့်သူ့ဇနီးကိုယခုလိုညဝတ်အဝတ်စားနှင့်မျက်စိထဲမှမမြင်တတ်ပဲရှိနေသည်ကိုဖေသိန်းသည်သူ့အလုတ်စပွဲတွင်ပြန်ထိုင်၍အလုတ်လုပ်နေသည်လက်ဆွဲတစ်တာထဲကပစ္စည်းများကိုတရီရနေသည်လာပါသောပစ္စည်းကလေးများကိုမျက်စိထဲမှမြင်သည်နှင့်အမျှဥစ္စာရှင်ကလေးကိုတတိယပြန်သည်သူကလေးဤကိုစားထိုဖဲဝတ်ထည်ကလေးကိုသုံးသက်ကြည့်နေခြင်းသည်မွေးရနှံ့ကလေးကိုခံယူနေခြင်းသည်တဖန်တတိယပြန်သည်ယခုလောက်ရှိလင်ကာပြားမလေးသည်သူ့တစ်တာတဲ့ပစ္စည်းများကိုတွေ့၍ဘယ်လောက်ရည်ချင်နေလဲမြင်နေသူ့တစ်တာတဲ့ခါတက်ကလက်လုံးကြီးကွက်တုံးမာဖလာဆွေတာလက်ရှင်များကိုကြည့်၍သူမျက်စိထဲမှာရွှေမင်းသားလူချောကလေးကိုမြင်နေမှာတော့မဟုတ်အလွန်ချမ်းသာသောအဖိုးကြီးတယောက်ဤပစ္စည်းဖြစ်မည်ဟုသာတွေးမိ၍ရည်နေလိမ့်မည်ထို့တို့တွေးမိသောအခါကိုဖေသိန်းစိတ်ထဲမခံခြင်းတလို့ရှက်တလို့ဖြစ်သွားမိသည်ထိုပစ္စည်းများကိုထည့်ပေးလိုက်သည့်သူ့ဇနီးကိုပြန်စိတ်ဆိုးခြင်းတလို့ဖြစ်သွားသည်ဟောဇနီးတယ်ကိုတစ္ဆာဖောက်မိပြန်ပြီဟုတဖန်တရိယာပြန်သည်ဒါပေမဲ့အပြိုချောကပြားမလေးကသူ့ကိုချမ်းတက်တဲ့အဖိုးကြီးပရုပ်စီကိုလက်နှစ်ကော၍နတ်ထင်လိမ့်လိုက်ဇက်ပိုးလိမ့်လိုက်နှာခေါင်းနဲ့ထဲလိုက်လုံနေသည့်အဖိုးကြီးဟုထင်နေမှာကိုမခံချင်းဖြစ်နေသည်ငါဒီလောက်လည်းအသက်မကြီးသေးပါဘူးဟုအောင်းမေကသူ့ဘာကိုပွကြည့်ပြန်သည်40ကျော်ဆိုတာတန်တုံးမြန်တုံးပဲခြာကြီးတို့များအသက်80ကျော်တောင်ဘယ်လောက်အလုပ်လုပ်တယ်လဲဟုကိုစိတ်ကိုပြန်ဖြေသည်ကိုဖေသိန်းသည်သူ့အလုပ်ထဲတွင်မနှဲစိတ်ဝင်စားအောင်စူးစားလုပ်နေရသည်အလုပ်လုပ်ရင်းပင်ဒိုလောစိတ်များကြိုကြောင်းဝင်နေသည်ဒီတစ်တာအကြောင်းသူ့ဇနီးကိုပြောပြလို့ယုံမလားဟုတဖန်စိတ်ပူမိပြန်သည်ရှေးရခင်ကယုံကြည်မှုအခြေခံဥပဒေညီညွတ်အောင်မြင်သည်ကိုယခုမှလက်တွေ့သိရတော့မည်သူ၏ဇနီးသည်စေခါကြီးကိုညှို့နိုင်ပါမလားကိုဖေသိန်းသည်စဉ်းစားရင်းပင်အလုပ်များကိုလုပ်နေရမိုးလင်းတော့သည်အတူအလုံးလုံးနေသောစည်ရည်များကိုလည်းအိမ်ပြန်လွှတ်၍ပလက်ကလထိုင်ပေါ်တွင်ခဏမှိန်နေသည်တညလုံးအိပ်ပြတ်ထားသဖြင့်အိပ်ပျော်သွားမှမသိလိုက်ပဲ9နာရီထိုး၍စာရေးစာချေများရုံးတက်ရန်လာကြမှနိုးသည်ရုံးသားများနှင့်နှုတ်ဆက်ပြောစရာရှိသည်ကိုပြောဆိုစီမံပြီးလျှင်အိမ်သို့ပြန်ခဲ့သည်မိရထားအချိန်မဟုတ်သဖြင့်အင်းစင်ဘတ်စ်နှင့်ပင်ပြန်လာခဲ့သည်တလန်းလုံးလက်ဆွဲတစ်တာအကြောင်းစဉ်းစားလာသည်အိမ်တို့ရောက်လင်ကလေးများကြောင်းသွားနေကြပြီဖြစ်သည်ဖြင့်သူ့ဇနီးတယောက်ထဲဆက်ချုပ်နေသည်သူပြန်လာလိမ့်မည်ဟုမမျှော်လင့်သည်ဖြင့်အားရဝမ်းသာစီကြိုသည်လမ်းတော့အောင်ရေချိုးပစ်လိုက်ပါလားနေလို့ကောင်းရဲ့လားဘာစားခဲ့သည်လဲစားရင်တစ်ခုခုစားပါလားထမင်းစားမလားစသည်ဖြင့်ဂရုတစိုက်မေးသည်ကိုဖေသိန်းသည်အီမြလောက်ဝတရားသိသောဇနီးတဲ့အပေါ်တစ္ဆာမဲ့သည့်စိတ်နှင့်တို့လောတို့လောစိတ်လေမိသည်ကိုနောင်တရသည်သူ့ဇနီးကိုသူဂယုဆိုင်ကြည့်မိသည်မအိုသေးတဲ့သူ
အပြိုကလေးနဲ့သူဟူသည့်ယောဂီသွေးစေးကြောညာမျိုးမဟုတ်ပေမဲ့ဒါလောက်လည်းအမေကြီးမဟုတ်သေးပါဘူးအပြိုကလေးကိုလုံးကိုပေါက်လို့ခါသေးရင်ကြီးတော့မဟုတ်ဘူးပေါ့ခါနဲ့နဲ့တော့တုတ်သည်ထိုဖဲဝတ်ယုံကြီးများဝတ်လိုက်နှင်ခန့်ကျော်ကြီးကြည့်ကောင်းမှာပဲဟုတွေးမိသည်ကိုဖေသိန်းသည်ပလက်ကလထိုင်ပေါ်တွင်ပြစ်လှည့်၍မမကြီးကိုသာစိုက်ကြည့်နေသည်မမကြီးသည်ကိုဖေသိန်း၏အမှုရာကိုအထူးအထွေမထင်ပဲအိပ်ပြည့်၍မောလာသည်ဟုထင်သည်မမကြီးသည်ပလက်ကလထိုင်ဘေးနားတွင်ချထားသောလက်ဆွဲတစ်တာကိုကင်လိုက်ရာကိုဖေသိန်းကလက်ဖြင့်ဟန်တားလိုက်သည်နေဦးဒီတစ်တာကမူမမှန်ဘူးအဲ့ဒါပြောပြအောင်မဲဟုရယ်၍ပြောသည်မမကြီးကလည်းရယ်၍ဘယ်လိုမူမမှန်တာလဲမင်းမလက်ကင်ဘဝတွေဘာတွေပါလာလို့လားဟုမေးသည်လက်ကင်ဘဝလောက်များတော့ပြောမနေဘူးဒီတခါကို့အပေါ်မှာမမကြီးဘယ်လောက်ယုံနေဘယ်လောက်ခွလွတ်နိုင်နေဆိုတာသိရမှာပဲမမကြီးမျက်နှာပြတ်သွားပြီးအိန္ဒြေဆဲလိုက်သည်ကိုဖေသိန်းကလည်းဘာရီလျှောက်ပြောနေတာလဲပြောင်ချင်နောက်ချင်တဲ့ဝါသနာကမလျှော့သေးဘူးပြောင်တာမဟုတ်ဘူးတကယ်မယုံရင်ဟောရမှာကြည့်ဟုပြောပြောဆွဆွနဲ့တစ်တာကိုဖွင့်လိုက်သည်ကိုဖေသိန်းသည်မမကြီးဘာပြောမည်ကိုအလွန်ကြားချင်သည်ထို့သောမမကြီးကဘာမှမပြောထိတ်လန့်သွားကကိုဖေသိန်းကိုတစ်ချက်မော့ကြည့်ပြီးတစ်တာရဲကပစ္စည်းများကိုသာစိုက်ကြည့်နေသည်လက်နှင့်မရဲတရဲကန်ကြည့်နေသည်သူ့မျက်လုံးထဲတွင်မျက်ရည်တွေရွှဲနေသည်ကိုဖေသိန်းသည်သူ့ဇနီးကိုသနာသွားသည်ငငယ်ကဆိုရင်ထ၍ရန်ဖြစ်မည်အမှန်ဖြစ်သည်အဖြစ်ပြက်အမှန်ကိုကြာရှည်မဆိုင်ပဲပြောချလိုက်သည်โอ้မမကြီးဘာလို့ငိုနေတာလဲဘာမှငိုစရာမရှိဘူးဒီတစ်တာဟာမိရထားပေါ်မှာတွေ့တဲ့ကပြားမလေးရဲ့တစ်တာသူ့ဘဲသူ့ဘဝမှန်းတော့မသိဘူး तू ကကို့တစ်တာကိုမှားယူသွားလို့အဲ့ဒါယုံရဲ့လားမမကြီးဒီငန်းယူဖောက်တဲ့တို့ဟဟပပရည်နေသည်သူ့ဟာသူရက်လို့မရဆက်ကဆက်ကရည်နေရကိုဖေသိန်းမှာတတိယ၍အဝိရေဆွပြီးမျက်နာကိုရိုက်ရလေသည်မမကြီးမှထို့အခါမှအရည်ရက်သွားသည်ကဲခနာဟောဒီမှာလဲနေစမ်းဟုမမကြီးကိုပလက်ကလထိုင်ပေါ်မှာလှဲခံ၍ကိုဖေသိန်းသည်ရေတစ်ခွက်ခတ်၍တိုက်သည်ဘယ်နဲ့နေသေးလဲဟုမေးသည်မမကြီးကတက်တာပါပြီဟုပြော၍မျက်စိမှိန်နေသည်ကိုဖေသိန်းမှတခါဖြစ်ခတ်ပြီဟုအောင်းမိသည်မမကြီးကတော့ငါ့ကိုမယုံတာအမှန်ပဲညကအတူအလောလောတဲ့ဆက်ရဲနှစ်ယောက်ကိုတတ်တည်ထူရင်လဲအလိုတူအလိုပါထင်ပါပဲခက်လိုက်တာတရင်စာတဲကနေပြီးဖြစ်စည်းရှင်ကိုလာယူဖို့ကြော်ညာရင်တော့သူ့ဖြစ်စည်းတွေလာယူမှာပဲအဲ့ဒီလိုတင်ကရှင်းအောင်စူးစမ်းရတော့မှာပဲဟုတွေးနေသည်မမကြီးသည်မျက်လုံးဖွင့်၍ကိုသိန်းဟုခေါ်လိုက်သည်ကိုဖေသိန်းကမမကြီးဟုထူလိုက်သည်။နောက်သူပြောချင်သည့်စကားကိုစပြောသည်မမကြီးဘယ်နဲ့ဖြစ်သွားတာလဲတတိထားမှာပေါ့ကို့ကိုမယုံရင်ဟုစကားမဆုံးမီမမကြီးကမယုံလို့မဟုတ်ပါဘူးကိုသိန်းကဒီအကြောင်းအစကဘာလို့မပြောတာလဲဒီတစ်ခါဘယ်လောက်ယုံကြည်နိုင်တယ်ခွင့်လွတ်နိုင်မယ်ဆိုတာတိကျရမှာပဲတွေ့ဘာတွေနဲ့စကားချီထားတော့ကျမတသက်လုံးကြောက်လာခဲ့တာဒီတခါဖြစ်ပြီလို့ထင်တာပေါ့မမကြီးကဘာများတသက်လုံးကြောက်လာခဲ့လို့လဲအော်ကိုသိန်းကလည်းမိန်းမတယောက်ရဲ့ဘဝမှာအကြောက်ဆုံးကိစ္စကဘာရှိအောင်မလဲကို့လင်သားတခြားမိန်းမနောက်ပါသွားမှကြောက်တာပေါ့ကိုသိန်းပြောဖို့တယ်မဟုတ်လားကိုသိန်းမိုက်မမိရင်ဖုံးမထားဘူးအမှန်ပြောပြမယ်ခွင်းလွတ်နိုင်ရင်လဲလွတ်ဆုံးဒီတော့ကျမစိတ်ထဲအမြဲကြောက်နေမိတယ်ဘယ်နဲ့ကိုသိန်းဒီလိုဖွင့်ဟပြောတာကြားရမလဲဒီလိုစကားမျိုးတွေမကြားပါရစင်နဲ့လို့အမြဲဆူတောင်းမိတယ်အခုကိုသိန်းကစကားတွေပြင်ခံပြီးဒီပစ္စည်းတွေတွေ့တော့ကျမတသက်လုံးကြောက်နေခဲ့တဲ့စကားတွေကြားရတော့မှာပဲလို့ဝမ်းနေပြီဒါနဲ့ဘာလို့ရှိတာလဲအဲ့ဒီလိုဝမ်းနေနေတော့ကိုသိန်းကအကျိုးချောင်းရှင်းပြလိုက်တော့ကျမစိတ်ထမှာအလုံးကြီးကျသွားပြီးဝမ်းသာလုံးလုံးရည်ချင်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 းမမကြီးနောက်တစ်ချီရည်ပြန်လျာကိုဖေသိန်းမှာ
အဝိယဆွေ၍မျက်နာကိုရရပြန်လေတော့သည်ဟုတ်ကဲ့ပါရှင်ဒီနေရာလေးမှာပဲစာရေးသူခင်မျိုးချစ်ရေးသားထားတယ်စေခါကြီးဆိုရင်ဝိထုတော်လေးပြီးဆုံးလို့သွားပါပြီနားဆင်ပေးတဲ့ပရိသတ်အားလုံးကိုလည်းကျေးဇူးတင်ပါတယ်ကျမရဲ့ YouTube channel လေးကိုလည်း subscribe လေးလုပ်ထားပေးဖို့လည်းတောင်းဆိုချင်ပါတယ်ရှင်